တာလီဇာပါဒီကနေ့အော်တိုဘားလာ CN နေရီဇာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြင်းများမှာမူရီစီဝါရောင်းဝယ်တုံးဆွဲတဲ့သူအယောက်၁၀ကျော်ကို ULAA ကညည်းချိန်မှာဝိုင်းရောက်ဖမ်းဆီးခဲ့တဲ့တည်င်းစစ်တွေမှာအဝေးတင်ចောင်းသား၂ယောက်ဟာညည်းချိန်မှာအုတ်စုခွေးရိုင်းတဲ့ခံကြရတဲ့အတွက်ကြောင့်တရားကိုစေးုံတင်ထားရတယ်ဆိုတဲ့တည်င်း မောင်တော့မှာစစ်ကောင်စီကစမ်းသက်သကောက်စင်းကောက်ခံနေတဲ့ဆိုတဲ့တည်ရင်စားရတဲ့တည်ရင်တွေအပါအဝင်ထူခြားတဲ့တည်ရင်တွေကိုတင်ဆက်ပြီးတော့ပါမီရခိုင်ပြည်နယ်မြင်းများမြို့နယ်စွန်ကြီးကြီးရွာမှာမွေးရီစီဝါရောင်းဝေတုံးဆွေးတဲ့သူအယောက်၁၀ကျော်ကိုရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တက်တော် ULAA ကအော်တိုဘာလ10ရက်နေ့မြင်းနေနာရီအချိန်မှာဝင်ရောက်ဖမ်းဆီးခဲ့တယ်လုဒီတာခန်ရီကပြောပါရီ မွ to to ေးရစီဝါရောင်းဝေတုံးဆွေးနေတဲ့သူ14ယောက်လောက်ကို ULAA ကလျှောက်တကင်ဝင်ရောက်ဖမ်းဆီးခဲ့တဲ့အချိန်မှာအုတ်စုလိုက်ဖမ်းဆီးရမိခဲ့တာဖြစ်တယ်လို့လေဆိုပါတယ်ဖမ်းဆီးခံခဲ့ရတဲ့သူတွေအထက်50ကျော်အွယ်တွေနဲ့60နှစ်အွယ်တွေလေးပါဝင်ပြီးတော့စွန်ကြီးကြီးရောအပါဝင်အနီနာကြီးရောကလေးပါဝင်တယ်လို့ဒီဗာကယ်ရီကပြောကြပါတယ်သူတို့နဲ့အတူ WYC ပြား600ကျော်ကိုလက်ပုလက်ချက်ဖမ်းမိခဲ့တယ်လို့လေတီးရပါတယ်စွန်ကြီးကြီးရောအနီတဝိုက်မှာမွေးရစီဝါရောင်းဝေတုံးဆွေးတဲ့သူတွေကို ULA ကဖန်ဆီးတာဟာပထမဆုံးအကျင်းလို့ဆိုနိုင်လေလို့စွန်ยีဒီသာခန့်တယောက်ကပြောပါရီ။အဲ့ဒီဖန်ဆီးထားတဲ့သူတွေနဲ့ဆက်စပ်တဲ့ကြံတဲ့နေရာတွေကမုန်းရီစေဝါရာဝိဖြန့်ဖြူးတုံးဆွေးနေတဲ့သူတွေကိုလေ ULA နဲ့အောက်ခံရခိုင်ပြည်သူအာဏာပိုင်းအဖွဲ့ကစုံစမ်းစစ်ဆေးနေတယ်လို့လေ ULA နဲ့နီးစပ်တဲ့သူတွေကပြောပါရီ။လက်ရှိရခိုင်မှာမုန်းရီစေဝါတွေကိုအလွေတကူရာဝိဖောက်ကားလာနေကြပြီးတော့တုံးဆွေးတဲ့သူတွေဟာလေတနည်းထက်တနည်းပိုများလာနေတယ်လို့ဒီသာခန့်ရီကပြောကြပါရီ။ ဒီလိုမျိုးမုန်းရည်စီဝါတွေကိုအလွိတကူ yaxis ၃ဆွေးလာနိုင်တဲ့အတွက်လူငယ်လေးတွေနဲ့ចောင်းသားတွေဟာဇာယိတပြစည်းလာနေကြတဲ့အတွက်မုန်းရည်စီဝါရာဝေဖောက်ကားမှုပြေတနာကို ULAA အပအဝင်စစ်ကောင်စီကပါစနစ်တကျထိန်းသိမ်းចက်မှတ်ဖို့လူအင်တွေလူလေးဒီသခင်တွေကထောက်ပြပြောဆိုကြပါတယ်စစ်တွေမြို့မှာအော်တိုဘာလ၈ရက်နေ့ညနေပိုင်းအချိန်လောက်ကအဝေးတင်ចောင်းသား녀ောက်ကိုအမိမတိလူစုကအုပ်စုဖွဲ့ရိုင်းနှက်ခဲ့တဲ့အတွက်ကြောင့် တယောက်ဟာတန်းရအပြင်းထန်ရရှိသွားလို့ဆေးရုံတင်ထားရတယ်လို့သိရပါဗျ။အခုလိုအုတ်စုခွေရိုင်းတဲ့ခံကြရချိန်သားနှစ်ယောက်ကတော့တန်တွေးမျိုးကဥပဒေဒုတိယနေ့ချိန်သားတယောက်နဲ့ဇတိတော်မျိုးနေကဥပဒေဒုတိယနေ့ချိန်သားတယောက်လို့ဖြစ်ကြရလို့လည်းသိရပါဗျ။သူတို့နှစ်ယောက်ဟာအဲ့ဒီနေ့ည4:00လောက်မှာစစ်တွေမျိုးအနောက်ဆန်ပြရက်ွဲက BOS ဘာကပြန်လာပြီးတော့ ရင်းွေစုရက်ွက်မှာနေတဲ့တငေချင်းဖြစ်သူယူပရီရာဒုတိယနေចောင်းသားကိုအဆောင်ကိုဆိုင်ကိနဲ့လိုက်ပို့ပြီးတဲ့အချိန်မှာအဲ့ဒီရက်ွက်ကတန်းစင်စတိုးအနာကလမ်းကြားမှာအမိမတိလူငယ်၃ယောက်ကအုတ်စုဖွဲ့ရိုင်းနှက်ခဲ့တာဖြစ်တယ်လို့ကာယကင်ရှင်ចောင်းသားတယောက်ကနရင်စရာကိုပြောပါရီ။လက်သီးတွေနဲ့ထိုးကြိတ်ခံကြရပြီးခပက်ကျိုးတွေနဲ့ပါဝိုင်းဝန်းရိုင်းနှက်ခံကြရတဲ့အတွက်ကြောင့်သူတို့နှစ်ယောက်မှာဒင်ယားရေရရှိသွားကြရတာပါ။တန်တွင်းမျိုးနေကចောင်းသားမှာတော့ဥကောက်မှာ၄ချက်နဲ့ ပါမှာတစ်ချက်ချုပ်လိုက်ရပြီဝမ်မိုင်းနဲ့နောက်ကျ ོས་ တို့မှလေခပဲ့နဲ့ရိုင်းနဲ့ခဏရရတဲ့အတွက်ကြောင့်ညူမေးစုပ်ပြေးတန်ရာများပြားရရှိခဲ့လို့စစ်တွေဆေးရုံမှာစီကူတာမှုခံယူနေရတယ်လို့သိရပါတယ်။ရေတိတော်မြို့နေကចောင်းသားတို့လေခပဲ့နဲ့ရိုင်းနဲ့ခဏရရတဲ့အတွက်ကြောင့်နှខောင်း꿜စိတ်တန်ရာဝမ်မိုင်းနဲ့နောက်ကျ ོས་ တို့မှလေခပဲ့ကောင်းចောင်းညူမေးစုပ်ပြေးတန်ရာတွေရရှိခဲ့တယ်လို့လည်းသိရပါတယ်។ tụ တို့တွေဟာអុសុខ្វេရိုင်းណែកခဲ့တဲ့လူငယ်រីကိုទិលេမទីတယ်လို့យ៉ានញូយ៉ានសាលេမရှိဘူးလို့လည်းចောင်းသားរីကပြောပါတယ်។ စစ်တွေမြို့မှာပြီးခဲ့တဲ့အော်ဂိုလာ၂၃ရက်နေ့မြားစီနာရီကျော်လောက်ကလေအဲ့ဒီ BIOS ပါမှာမွေးနေ့ဝဲကျင်းပါပြီးအဆောင်ကိုပြန်လာတဲ့အဝေးတင်ចောင်းသားအယောက်၃၀ကျော်ကိုအမိမတိလူအယောက်၂၀ကျော်လောက်ကကားနဲ့လိုက်လာပြီးတော့တရှိနဲ့ဝိုင်းခုတ်ခဲတဲ့အတွက်ဒဏ်ရာပြင်းထန်တဲ့သူ၄ယောက်ကိုဆေးရုံတင်ခဲ့ရတယ်လေတီရပါတယ်။မောင်တော်မြို့နီမှာစစ်ကောင်စီကစမ်းသက်သကောင်စီရင်းကိုအော်တိုဘာလ၁ရက်နေ့ကနေ၂၅ရက်နေ့အထိ ဌာနဆိုင်ရာတာဝန်ရှိသူတွေ ਨੇ ရက်ွက်ကြီးရွှေဥချိုရီမှုတွေကပူပေါင်းပြီးကြောက်ခံနေတယ်လို့လေးတ ියා ပါရီစီးကောက်အဖွဲ့တွေဟာတိကျမကန်မြန်ဆန်စွာအကောက်ယူနိုင်ရတဲ့အတွက်ပူပေါင်းဆောင်ရွက်လို့ရှိတယ်လို့လေးစစ်ကောင်စီပိုင်းမြန်မာလင်းသတင်းစာမှအောက်တိုဘာလ9ရက်နေ့ကထည်တာထားပါရီမောင်တော်မျိုးမြို့မှာအနောက်ရက်ွက်မှာအောက်တိုဘာလ10ရက်နေ့ကစံသက်တကောက်စင်းကောက်ယူမှုအခြေအနေကိုလေးပြည်နေဝင်ကြီးရှုပ်ဥထိန်လင်းကိုတိုင်းလာရောက်ကြည့်ရှုခဲ့တယ်လို့လေးအဲ့ဒီသတင်းစာမှထည်တာထားပါရီ ဒါပဲလေအခုလိုသကောက်ဆင်းကောက်ယူတာကိုတခြားရက်ွက်တီမှာနေထိုင်တဲ့လူတွေကမတီးဘူးဖြစ်တယ်လို့အဲ့ဒီရက်ွက်အုပ်ချုပ်ရေးမှူးတွေကိုမေးကြည့်တော့လေသူတို့လည်းမတီးဘူးဖြစ်ပြီးတော့အတိပေးတာလည်းမရှိဘူးလို့လေပြောကြတယ်လို့မြို့ခံလူငယ်တယောက်ကပြောပါရည်။အဲ့ဒီလိုပဲမောင်တော်မြို့နေကနေဘက်ကကြီးော့တွေမှာလေစန်းသက်သကောက်ဆင်းကောက်ယူတာနဲ့ပတ်သက်ပြီးတစုံတရာသိရှိထားတာမရှိဘူးလို့လေအောင်ပလတ်ကြီးော့သားတယောက်ကပြောပါရည်။ နိုင်ငံတော်ဝန်ကမြို့နေပောင်းနေစီမှာစံသက်တကောက်စီရင်ကောက်ယူတာကိုအော်တိုဘာလာ TN ကနေ25ရက်နေ့အထိပြုလုပ်မယ်လို့စစ်ကောင်စီကပြောဆိုထားပြီးတဲ့နောက်မောင်တော်မြို့နေမှာအခုလိုကောက်ယူနေတာဖြစ်တယ်လို့သိရပါရီတနင်္ဂနွေလလူဦးရေစီရင်ကို2024ခုနှစ်အောက်တိုဘာလမှာကောက်ခံသွားမှာဖြစ်ပြီးကောက်ယူရရှိလာတဲ့လူဦးရေစီရင်ပေါ်မှုတည်ပြီးတော့၄စီရင်ပြုစုမှာဖြစ်တယ်လို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်းကထုတ်ဖော်ပြောဆိုထားပါရီရခိုင်ကနောက်ဆုံးရရှိထားတဲ့တည်နေကိုတင်ဆက်ပေးခဲ့တာဖြစ်ပါရီ ဆက်လက်ပြီးတော့ပြည်ရွေးနဲ့နိုင်ငံတကာသတင်းတွေကိုတင်ပြပေးတော့ပါမယ်။ကချင်လူလဲရေးတဲ့ KIU KIY ဌာနချုပ်ရှိတဲ့တရှင်းပြည် नी လိုင်ဇာမြို့အနားကမုံလိုက်ခဲဆစ်ဆောင်စခန်းဘူးစစ်ကောင်စီတပ်ကပုံကြီးတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်စစ်ပီးဆောင်ခလီငီစစ်တယောက်အပအဝင်၂၉ရက်တိစုံသွားခဲ့တယ်လို့လေးတိရပါတယ်။ မင်းတရာကြာငါရတာတော့ဘာမှမဖြစ်တော့ဘူး။မဒီကအော်တိုဘာလာကိုရဲနေည7:00တိုင်းကိုလောက်မှာစစ်ကောင်စီတပ်ကလိုင်းစားမြို့သေးကိုလေတောင်ကလာရောက်ပုံချီတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်အခုလိုထိခိုက်မှုတွေဖြစ်ခဲ့တာလို့ဒိသခံရီကပြောပါရီ။အဲ့ဒီလိုလာရောက်ပုံချီခဲ့လို့တိဆုံခဲ့တဲ့သူ24ယောက်အထီးမှာကလီးငေ10ယောက်နဲ့အမျိုးသမီးတွေလေးပါဝင်ခဲ့ပြီးတော့ထိခိုက်တယ်ယားရှိခဲ့တဲ့သူ56ယောက်ရှိခဲ့တယ်လို့လေတရားပါရီ။ KIO ပြန်ကြားရေးတာဝန်ခံဘူမူးဂျီနော်ဘူးက ရင်းပြတ်တမ်းတဲ့အတန်ကိုမချလိုက်ရတဲ့အတွက်ကြောင့်ဒရုန်းနဲ့ပြစ်ခတ်တာလို့တုံသက်တေလို့ BBC သတင်းတစ်ခုမှပြေ <S <S <diferente> <S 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 ာဆိုထားပါရီအခုကိစ္စနဲ့ပတ်သက်ပြီးတော့ KIA ပြန်ကြားရေးတော်ဝန်ခန့်ဘိုးမူးကြီးနော်ဘူးရဲ့သဘောထားကိုသိရှိနိုင်ဖို့နရီဇာကဆက်တွေ့နေစေဖြစ်ပါရီလောဖာဘင်းငမစလို့မမညီမစလို့နိုင်ရက်ကသတင်းထုတ်ပုတ်အအနေနဲ့ကတော့ပြီးခဲ့တဲ့စနေနေ့က ဟမစ်စီတူဂျော်ရီကအိစရိနိုင်ငံအတွင်းကိုယုတ်တရဝင်ရောက်တိုက်ခိုက်ခဲ့တဲ့အချိန်ကတည်ဆုံခဲ့ရတဲ့သူတွေအထေးမှာထိုင်းလူမျိုး60ရောက်လေးပါဝင်လေလေးတည်ရပါသည်။တည်ဆုံတဲ့သူတွေအထေးမှာအမေရိကန်ဂျာမနီဗြိတိန်နဲ့တခြားသောကမ္ဘာနိုင်ငံတွေကနိုင်ငံချားသားတွေလေးပါဝင်ခဲ့ရမှာအဲ့ဒီအထေးမှာထိုင်းလူမျိုးတည်ဆုံသူ60ရောက်ရှိသွားပြီလို့ထိုင်းနိုင်ငံခြားရေးဒုတိယဝန်ကြီးဂျက်ကပေါင်းဆမ်မာနီကအတည်ပြုကြေညာလိုက်ပါသည်။ တေဆ anyway ောင်သူတွေရဲ့အလောင်းကိုထိုင်းနိုင်ငံကိုပြန်ပြီးတော့တည်ယူဖို့လောလောဆယ်မဖြစ်နိုင်သေးဘဲအိစရီတက်တွေကအဲ့ဒီနေရာကိုပြန်သိမ်းပိုက်ပြီးတဲ့အချိန်အထိစောင့်ဆိုင်းရမှာဖြစ်တယ်လို့ဂျက်ကပောင်ဆန်းမာနီကပြောကြားခဲ့ပါရီ။အိစရီနိုင်ငံမှာအလို့လုတ်က ାଇ နေတဲ့ထိုင်းလူမျိုး3000လောက်ရှိတဲ့အထေကအယောက်9000ဟာပဋိပက္ခဖြစ်ပွားနေတဲ့နေရာမှာနေထိုင်လို့ရှိတယ်လို့လေဆိုပါရီ။ထိုင်းလူမျိုး3000လောက်ကနေရပြန်လို့တွေလို့စီရင်ပေးထားပြီးစီလီရင်တွေစဉ်းသက်နိုင်တာမရှိတဲ့အတွက် ခီးဒီလီရင်တွေနဲ့သာပြန်ပြီးဆောင်ရမေးလို့လေးတည်ရပါရီဒါပေမဲ့လေအခုချိန်ထိ isotropic နိုင်ငံ telebili စိတ်ကိုဝင်ရောက်မိနိုင်ငံကခီးစဉ်တွေကိုရက်ဆိုင်ထားရတဲ့အတွက်ခီးဒီလီရင်တွေဆင့်တက်နိုင်တာမရှိသေးဘူးလို့လေးတည်ရပါရီနရီဇရာတည်င်းဌာနရဲ့နိုင်စဉ်တည်င်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလေထူးခြားတဲ့တည်င်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရီကျမတို့နရီဇရာကထုတ်လွှင့်တဲ့တည်င်းတွေကို www. nuriizora.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါり။ nuriizora ရုပ်သင်ကိုကြည့်ရှုအားပေးခဲ့ကြရတဲ့အတွက်ကျေးဇူးအများကြီးတပါり။အားလုံးအကျန်းမာရှင်လန်းကြပါစေရှင်။